ထဲမှာရောလေပေါ်မှာပါပြန်တန်းနိုင်တဲ့ငါပူနွေးတဲ့ပင်လယ်ဒေသမှာနေထိုင်ကြတဲ့ Firefish တွေဟာပင်လယ်သမုဒ္ဒရာရဲ့အပေါ်ဆုံးကရေမျက်နှာပြင်အောက်ပေ656ပေအနက်မှာတွေ့ရတဲ့ငါးမျိုးစိတ်တစ်မျိုးပဲဖြစ်ပါတယ်။မျိုးစိတ်ပေါင်း64မျိုးခန့်ရှိပြီးမျိုးခွဲပေါင်း9မျိုးခန့်ဖြင့်ဖွဲ့စည်းထားပါတယ်။အခြားငါးမျိုးစိတ်များနဲ့မတူပဲလေပေါ်မှာပြန်ဝဲနိုင်ကြတဲ့တစ်ခုတည်းသောမျိုးစိတ်ဖြစ်ပါတယ်။ထုံငါးတွေပြန်တန်းနိုင်ကြခြင်းမှာလည်းငှက်မျိုးစိတ်များကဲ့သို့အတောင်များပါရှိခြင်းကြောင့်လားဆိုတာကိုတော့တွေးတောစရာပါပဲထူးခြားတဲ့တောင်ပံများဟာနေပေါ်ပြန်ချိန်မှာခန္ဓာကိုယ်မှဖြာထွက်လာပြီးရေကူးချိန်မှာတော့ခန္ဓာကိုယ်နဲ့လက်လျောညီထွေစွာပြန်လည်တိမ်ထားနိုင်ကြပါတယ်တို့ပေမဲ့ထိုပြန်တန်းနိုင်တဲ့အရာများဟာအတောင်ပံများမဟုတ်ပဲအတောင်ပံတစ်ဖွဲဆွမ်းဆောင်နိုင်တဲ့ရေရဲတစ်ခုပဲဖြစ်ပါတယ်အဆိုပါရေရဲများဟာငါးများကိုရေပေါ်၄ပေခန့်အထိခုန်ပြန်နိုင်ပြီးတခါခုံမှာကအကွာအဝေး650ခန်းရောက်သည့်အထိလေဟုန်စီးနိုင်ကြောင်းလည်းသိရပါတယ်။အချို့သောမှတ်တမ်းများမှာအဆိုပါငါးများရဲ့လေဟုန်စီးနိုင်တဲ့ခရီးကွာဝေးဟာပေပေါင်း1300ကျော်အထိဝေးကွာကြောင်းမှတ်တမ်းတင်ထားမှုများလည်းရှိနေပါတယ်။